ပြည်သက်များအားလုံးပဲမင်္ဂလာပါရှင်ပြည်သက်တွေအတွက်ဒီကနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ခင်ဦးရှိဦးလန်ပိုင်းတွင်စစ်ကား10စီးဖြင့်ကင်းပုတ်လိုက်ချထားသောစစ်သားများထုံးဖြင့်ဖုံးကျဲခံရပြီးစစ်ကားများပါမိုက်ဆွဲခံရဆိုတဲ့သတင်းအကြောင်းအရာနဲ့အတူနောက်ဆုံးရရှိထားတဲ့သတင်းအကြောင်းအရာတို့ကိုတင်ဆက်ပေးမှာဖြစ်ပါရယ်ရှင်ကျမတို့ရဲ့သတင်းတင်ဆက်မှုအစီအစဉ်လေးမစတင်မီမှာကျမတို့ရဲ့ YouTube Channel လေးကို Subscribe ပြုလုပ်ပေးပြီး Notification လေးကိုလည်းနှိပ်ထားပေးပါအောင်ရှင်ဒါဆိုရင်တော့ကျမတို့ရဲ့သတင်းတင်ဆက်မှုအစီအစဉ်လေးစတင်လိုက်ရအောင်နော်စကိုင်းတိုင်းခင်ဦးရှိဦးလမ်းပိုင်းတွင်စစ်ကား10စီးဖြင့်ကင်းပုံလိုက်ချထားသောစစ်သားများကိုထိတောက်ခံကာကွယ်ရေးတပ်ဖွဲ့များကဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ကြောင်းသိရပါတယ်အကြမ်းဖက်စစ်တပ်သည်ဧပြီလ28ရက်နေ့တွင်ခင်ဦးရှိဦးလမ်းပိုင်း၌စစ်ကား10စီးဖြင့်ကင်းပုံများစွာလိုက်ချထားပြီး Royal Tiger Kerala Force တပ်ဖွဲ့ကကင်းပုံနှင့်ရှာကိုမလဲ 3:30 မိနစ်တွင်ဒရုန်းဖြင့်ပုံကျဲခဲ့ခြင်းဖြစ်ကစစ်သားများထိခိုက်ဒေဆုံးမှုရှိမရှိကိုအတိမပြုနိုင်သေးသော RTGF တပ်ဖွဲ့မှတာဝန်ရှိသူတဦးကပြောသည်အဆိုပါစစ်ကား10စီးသည်ခင်ဦးမှရေဦးဘက်သို့မလဲ 10:45 မိနစ်တွင်ထွက်ခွာလာကကင်းမုံများလိုက်ချနေခြင်းဖြစ်ပြီးမင်းတောင်းရွာအနီးတွင်ကင်းမုံချနေစဉ်မိုင်းစစ်ကား2စီးမိုင်းဆွဲခံရခြင်းဖြစ်ကစစ်သားများထိခိုက်ဒေဆုံးမှုအခြေအနေကိုအတိမပြုနိုင်သေးကြောင်းသိရပါတယ်ရှင်ဆလဘီနောက်ထပ်တင်ဆက်ပေးမယ့်တရေအကြောင်းအရာကတော့လောင်းလုံးတွင်စစ်တပ်ပိုင်းမိုက်တယ်တာဝါတိုင်းမိဆက်စီလာဖြေသောကားကို PDF တပ်ဖွဲ့များမိရှို့ရှင်းလင်းတဲ့တင်အကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်တရေလိုက်တိုင်းလောင်းလုံးမြို့နယ်ကျက်ရဲတွင်ရွာအနီးရှိလမ်းပိုင်းတနေရာတွင်အကြမ်းဖက်စစ်တပ်ပိုင်းမိုက်တယ်တာဝါတိုင်းမိဆက်ကိုစီလာဖြေသည့်ကားတက်စီအား PDF တပ်ဖွဲ့များကဖမ်းဆီးပြီးမိရှို့ရှင်းလင်းခဲ့ကြောင်းလောင်းလုံး People Defense Force တပ်ဖွဲ့ထံမှသိရပါရဲ့အဆိုပါကားပေါ်တင်လိုက်ပါလာသည့်ရေမောင်းနှုတ်ဦးကိုလောင်းလုံးမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဆစ်ဆဲမှုများပြုလုပ်ခဲ့ပြီးပြန့်လွှတ်ပေးခဲ့ကကားကိုမိရှို့ရှင်းလင်းခဲ့ခြင်းဖြစ်ကြောင်းလည်းသိရှိရပါတယ်ရှင်။ဆလဘီနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ကံပလူမြို့နယ်တွင်ပြစောတိုနယ်မှာကြီးသူပြစ်ခတ်ခံရ၍တေဆုံးတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။စကိုင်းတိုင်းကံပလူမြို့နယ်အနောက်တောင်ဘက်15မိုင်ခန့်အကွာရှိကာဘိုးတိုက်နယ်အိုင်ပေါင်းချောင်ကျေးရွာကပြစောတိဟုနာမည်ကြီးသူဦးမောင်ကြီးဆိုသူဧပြီလ28ရက်နေ့နံနက်8နာရီအချိန်ခန့်တွင်ပြစ်ခတ်ခံရ၍တေဆုံးသွားကြောင်းသိရပါသည်။၎င်းကိုတနက်2ချက်ပြစ်ခတ်ခဲ့ခြင်းဖြင့်ကြောင်းကပ်ဘလူး Underground Warrior အဖွဲ့၏သတင်းနှင့်ပြန်ကြားရေးတာဝန်ရှိသူထံမှသိရပါသည်။ဦးမောင်ကြီးသည်ပြစောတိတနက်စင်းဖြစ်ပြီး CDM ဝန်ထမ်းများနှင့်ဆရာနာရှင်စန့်ကျင်တော်လှန်ရေးတွင်ပါဝင်လှုပ်ရှားနေသည့်ပြည်သူများကိုလိုက်လံဖမ်းဆီးသတင်းပေးနေသူဖြစ်ကြောင်းကပ်ဘလူး Underground Ground Warriors အဖွဲ့ဤသတင်းနဲ့ပြန်ကြားရေးတာဝန်ရှိသူကပြောပါရဲကံဘလူးမြို့နယ်မှာတော်လှန်ရေးလုပ်နေတဲ့သူတွေတော်လှန်ရေးမှာပါဝင်နေတဲ့သူတွေပြည်သူတော်တော်များများကကိုယ်အိမ်ကိုယ်ရာမှာကောင်းကောင်းမွန်မွန်မနေကြရဘူးတချို့ကျေးရွာတွေမှာပြည်သူလန်တွေကကြီးစိုးနေတဲ့ပြည်သူလန်မောင်ကြီးကိုတော့အိုင်ပေါင်းချောင်ရွာကအထွတ်ကျောက်တိုင်ရွာညောင်ပင်ကြီးအနီးမှာ9mm နှကန်းနီကြီးစံ3000ဆိုပေးခဲ့တယ်ဟုကံဘလူး Underground Warriors အဖွဲ့ရဲ့တာဝန်ရှိသူတဦးကပြောပါရယ်ကံဘလူး Underground Warrior အဖွဲ့အနေဖြင့်ထလန်ရှင်းလင်းရေးပြုလုပ်ရာတွင်ပထမဦးဆုံးအနေဖြင့်ဒေသခံပြည်သူများ၏တည်င်းပေးခြင်းဒုတိယအနေဖြင့်အဖွဲ့မှရဲဘော်များကိုယ်တိုင်တည်င်းရှူ၍အမမရှိစေရန်လောက်ကင်ဆောင်ရွက်နေကြ၎င်းအဖွဲ့ရဲ့တည်င်းနဲ့ပြန်ကြားရေးတာဝန်ရှိသူတဦးကဆိုပါသည်ဟုသိရှိရပါတယ်ရှင်ဆလဘီနောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ပြည်မြို့ညာစည်တန်းဆိုင်ကဲမြောက်ကိုစစ်ကောင်စီကဖျောချဖျက်ဆီးနေတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါရယ်ရှင်။အခုတိုင်းပြည်မြို့ဘိုးကျုပ်ကျောက်ရုံအနီးရှိညာစည်တန်းဆိုင်ကဲမြောက်ကိုဧပြီလ28ရက်နေ့နနက်9နာရီမှစတင်ကစစ်ကောင်စီတပ်မှဖူတိုစာဖြင့်ဖျောချဖျက်ဆီးနေကြောင်းသိရပါရယ်။စစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့အင်အား20ကျော်ဖြင့်လုံခြုံရေးရှုကအဆိုပါဆိုင်ကဲအားဖျောချနေခြင်းဖြစ်ကြောင်းသိရပါရယ်။ရင်းတို့ဖျောချရာတွင်ဖူတိုစာမောင်းနေသူလက်ချောင်းများပြက်ခဲ့ပြီးအခြားတအုပ်မှဥကောင်းတွင်ထရရှာရွှေ့ဆေးရုံတို့ပို့ဆောင်ရာကြောင့်ဒေသခံများကပြောပါရယ်မနေ့ကတည်းကတနက်တန်တွင်နဲ့လမ်းတွေပိတ်ပြီးလာဖြတ်တာအဲ့ဒီတဲမှာသူတို့နှစ်ယောက်ကအဲ့ဒီမှာသူတို့တဲကလူနှစ်ယောက်ထိသွားတယ်အခုအုံပွဲငပြောပွဲပိတ်ပြီးပြန်ဖြတ်နေကြတယ်ဟုညာစေးတန်းအနီးနေထိုင်သူကပြောပါရယ်ဆရာနာသိမ်းပြီးနောက်ညာစေးတန်းကိုကနလန်တို့ပြောင်းရွှေ့ဖွင့်လျက်စစ်ကောင်စီကအတင်းအကျပ်စေခိုင်းခဲ့ကြောင်း၎င်းကဆိုပါရယ်ဖျက်ချဖျက်ဆီးခံရသည့်ဆိုင်ကဲ20ကျော်ရှိပြီးရွှေတချောင်းလမ်းရှိခရိုင်အုပ်ချုပ်ရေးမှူးရုံးဖေးကစိုက်ကဲများကိုလည်းပူတိုစာဖြင့်ဖြိုဖျက်ချမည်ဟုသတင်းများထွက်ပေါ်နေပါသည်ဟုသိရှိရပါသည်ရှင်
ဆလဘီနောက်ထပ်တက်ဆပ်ပေးမယ့်သတင်းအကြောင်းအရာကတော့ဒီတိုင်မြို့နယ်စစ်ကောင်စီတပ်ပြခန့်ရွှေအပြစ်မဲ့ပြည်သူတေဆုံးတဲ့သတင်းအကြောင်းအရာကိုတက်ဆပ်ပေးမှာဖြစ်ပါရဲ့ရှင်ချစ်ပြည်နယ်ဒီတိုင်မြို့ပြည်သူဆေးရုံအနီး၌စစ်ကောင်စီတပ်ကပြခန့်ရွှေအပြစ်မဲ့ပြည်သူတအူးတေဆုံးခဲ့ကြောင်းမြို့ခံတအူးကပြောပါရဲ့ရှင်မင်းအေဘလာ29ရက်ညခုနှစ်နာရီ30မိနစ်ခန့်တွင်စစ်ကောင်စ
ဆလဘီနောက်ထပ်တဆပေးမဲ့တဲ့အကြောင်းအရကတော့ကေညွတ်တဲ့မဟာငါးနေမြအတွင်းစကောင်စီတက်ပြတ်တဲ့ရွှေသိဆုံးခဲ့ပါသည်ဟုသိရှိရပါရဲ့ရှင် ဆလဘီနောက်ထပ်တဆပေးမဲ့တဲ့အကြောင်းအရကတော့ကေညွတ်တဲ့မဟာငါးနေမြအတွင်းစကောင်စီအီကျောင်းရဲ့ရှေ့တန်းစခန်းကိုခရန်အလီပူပေါင်းအဖွဲ့တိုက်ခိုက်သိမ်းပိုက်တဲ့တရင်အကြောင်းအရကိုတဆပေးမှာဖြစ်ပါရဲ့ရှင် KNLA တဲ့မဟာငါးတပ်ဖွဲ့များPPLA နဲ့ပူပေါင်းအဖွဲ့တိုက်ခိုက်သိမ်းပိုက်တဲ့ Shemani Ebola and Nepai Ma Takai by Lajantria Shibare, Esakan Golun Keto, Natan Kuneka, K and Elita Tempo, Josa, Pimema Omien Kevu, Aguma Jaya, the Tabime Social Muti, the Huki Entertainment Maker, a debut Pio Sovare, Sakandi, the boy drinking, and Muta Lulashi, Tamato, K and Elita Mahanga, Tayi, Tapuemia, Pama, Tauta, so Peter Utaya, Jantremia Taboni, B, Dita, a team of Punai, Tebe, Time your man is at the Lemikashi, a Jeffersigalsi, Ishida. တက်စခဲများဖြစ်သောတိမူထားနှင့်တော်လဲထရှင်းတဲ့စခဲများကိုရှမဲနှစ်2023ခုနှစ်မတ်လနှင့်ဧပြီလတွင်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးယနေ့နံနက်တွင်သိမ်းပိုက်လိုက်သောကျောင်းညက်စခဲသည်လည်းအရေးပါသောစခဲတစ်ခုဖြစ်ကြောင်းသိရပါသည်အဆိုပါကျောင်းညက်စခဲကိုတိုက်ခိုက်သိမ်းပိုက်ပြီးနောက် အကျန်းဖက်စကောင်စီတက်တီမဲနူထားကျေးရွာတို့လေကြောင်းမှတက်စင်ဖုံးကျက်တိုက်ခိုက်ခဲ့ပြီးတိုက်ခိုက်ပျက်စီးမှုအသေးစိတ်ကိုကနအူမသိရှိရသေးပေကရမျိုးသားအစီအယုံကရညူတက်မဟာတက်မဟာနှစ်တက်မဟာငါတက်မဟာ၆နေမြေအတွင်ကျွတ်တဆွဲထားသောအကျန်းဖက်စကောင်စီတက်စခဲများကိုဆုတ်ခွာရန်စာထုတ်အသည့်ပေးထားပြီးစကောင်စီကဆုတ်ခွာခြင်းမရှိခြင်းကြောင့်ထိတွေ့တိုက်ပွဲများပျောက်ကြားတိုက်ပွဲများဆက်တိုက်ဖြစ်ပွားန
တော်ဝတိုင်းဆက်များ KTTF ဖြက်စီးတဲ့တည်အကြောင်းအရာကိုတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်မန္တလေးတိုင်းကျောက်ဆယ်မြို့နယ်စပယ်တော်ကျေးရွာတောင်ဘက်ရှိစစ်ကောင်စီတပ်ပိုင်းမှတဲတော်ဝတိုင်းဆမျိုးကိုကောက်ခွေရီတပ်ဖွဲ့ဝင်နှုတ်ကသွားရောက်ဖောက်ခွဲခဲ့ကြောင်းကျောက်ဆယ်ခရိုင်ကာခွေရှိတပ်ဖွဲ့ KTTF ထံမှသိရပါရဲဧပြီလ28ရက်နေ့နက်9နာရီ30မိနစ်ကအစိုးပါမိုက်တဲတော်ဝတိုင်းရှိ73လုံးအမိုင်းကြီး3လုံးကိုအသုံးပြုရဖောက်ခွဲခဲ့ကြောင်း KTTF ကထုတ်ပြန်ထားပါရဲဆက်ကြီး3လုံးရှိတာကိုကျွန်တော်တို့ကကားမိုင်းအကြီး3လုံးနဲ့ဖျက်ဆီးခဲ့တာအကုန်လုံးပျက်စီးသွားတယ်လို့သတင်းရတဲ့ကားမိုင်းအကြီး3လုံးကိုပေ90အကွာထိပျက်စီးရရှိတဲ့အထိမှဆောက်တဲ့စစ်သားတွေတော့မရှိဘူးဒါပေမဲ့ဖောက်ခွဲပြီးအပြန်မှာအတန်ကြောက်တော့ရွာသားတွေကထွက်လာတဲ့ရွာထိပ်မှာရွာသား6ယောက်လောက်ကလမ်းလာတဲ့အစိမ့်ဘက်ကလူတွေတော့တည်ရတဲ့ကျွန်တော်တို့တနက်ကိုမောင်းချိန်ပြပြီးပြလိုက်တော့သူတို့လည်းထွက်ပြေးသွားကြတဲ့စကားတော့မပြောခဲ့ပါဘူးဟူ KTTF အစုတပ်ဖွဲ့မှုကသူရကပြောပါရယ်တာဝါတိုင်း73လုံးဖောက်ခွဲခံရပြီးနောက်စစ်ကောင်စီတပ်သား၈ဦးခန့်ပေါင်းဝင်တီထပ်ဘက်ကကတဆရောက်ရှိလာပြီးရထိတ်ရှိတပ်သားတွေစစ်ဆေးမှုများပြုလုပ်ခဲ့ကြောင်းကိုသူရထံမှသိရပါရယ်မိုက်တဲတာဝါတိုင်းရှိစစ်များပျက်စီးသွားသည့်အတွက်အဆိုပါကျေးရွာနှင့်အနီးတဝိုက်တွင်မိုက်တဲဖုန်းလိုင်းများပြတ်တောက်လျက်ရှိကြောင်းသိရပါရဲ့ရှင်ကျမတို့ရဲ့သတင်းတင်ဆက်မှုအစီအစဉ်တွေလည်းပြီးဆုံးပါပြီရှင်နောက်တော့တင်ပြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါရဲ့ရှင်ပရိသတ်များအားလုံးလည်းရှင်လန်းချမ်းမြေ့ကြပါစေရှင်